ဟိုဟာမိုင်းဆိုးရကျွန်တော်သရှင်ဆိုးပြစ်တယ်ပေါ့ဆိုးပြစ်တယ်ဆိုတော့အဲ့နေ့ကလုံးဝဘောမှာ share ပြောရနေပဲမိုင်းဆိုးရခဏခွေမြောက် album အဲ့နွားချောင်းသူတွေမှာဒါကျွန်တော် every time ဆိုပြီးတော့အဲ့လိုပါဝင်ပြစ်တာပါဟုတ်အဲတကယ်လဲတော်တယ်ကျွန်တော်အမကိုကြိုက်ဟိုကြိုက်တယ်တကယ်ပြိသက်အစ်စ်အမပြိသက်အစ်စ်အဟိုးရင်လည်းကျွန်တော်အမဟိုအမ fan ပါအမမောင်ဆိုကျွန်တော်အိုက်တယ်ပါဟုတ်ကဲ့အချင်းနဲ့မီလိုတမ်းမမနဲ့ချင်းနဲ့မီလိုအမောင်ဆိုကိုကျွန်တော်တချင်းရေးပေးပြတာကြတော့အဘာပေါ့ကိုအောင်လိုက် reason ban ကကိုတဲလေးဆိုတာရှိရယ်ကျွန်တော်ဟို guitarist ကိုတဲလေးအကျွန်တော်ဥတဲလို့ခေါ်တယ်ဥတဲကနေမှတဆင်ตัววายซูตัวอควยลุบพูลุยป่ะเนาะวายซูอควยลุบพูลุยเลยสออ่ะเนี่ยทะชิ้นนี้จนเยยด่าแล้วกอนล่ะจนเนี่ยกอนล่ะอซออีอ่ะตีเลยโอ้อะหยังกระเดะอ่ะเออกอนล่ะจนทะชิ้นนี้อ่ะก้าวมันแล้วตีတော့โหว่ะบ่วายซูเนี่ยโหลต่ายๆตนๆเลยเปียวปิดไปอะไรโหมีว่าโกเตลี่อ่ะเลยปะไปเลยအဲ့တော့အဲ့အနေမှာတဆင်ကျွန်တော်တို့ဟိုဘယ်လိုပြောမလဲအဆင်ပြေသွားရပေါ့လေအဲ့နဲ့မိုင်းဆူရဲ့ခုနခွေမြောက် album အဲ့နွားချောင်းသူတွေမှာဒါကျွန်တော် every time ဆိုပြီးတော့အဲ့လိုပါဝင်ပြစ်တာပါဟုတ်အခင်ပါတယ်အမနဲ့ဟိုတလော်လေးရတာကျွန်တော်တွေ့ပြစ်ပါသေးရဲ့အဲ့လိုတချို့ပွဲလေးမှာလည်းအဲ့လိုစုံပြစ်ပါတယ်ဟုတ်အမသွားတဲ့ပွဲကြီးကျွန်တော်လည်းရောက်ပြစ်ခဲ့ရဆိုလို့ရှိရင်အဲ့လိုတွေ့ပြစ်စုံပြစ်ခဲ့ရမျိုးလေးလည်းရှိပါတယ်မွိုင်းဆိုရဲ respect ရှိရခင်ဗျကျွန်တော်ဆိုမွိုင်းဆိုရဲငယ်ရပါအဲသူជីကြီးငယ်ငယ်မွိုင်းဆိုရဲဟိုဘယ်လိုပြောမလဲစိတ်သဘောထားလည်းပြည့်တယ်ကောင်းကောင်းမွန်မွန်ပဲအဲ့လိုကကြီးကြောင်ကြရလည်းမရှိဘူးအမကတလူချစ်ဖို့ကောင်းပါအဲစကားပြောပြတဲ့အခါကြလို့ရှင်လို့ရှင်လဲအဲ့လိုជីကြီးမွန်မွန်ပဲအကုန်လုံးကျွန်တော်နဲ့မှမဟုတ်ဘူးဘယ်သူနဲ့မဆိုလို့တော်တော်များများနဲ့အမအဆင်ပြေတယ်အဲမှာပါပါတယ်ဟုတ်အဲတကယ်လဲတော်တယ်ကျွန်တော်အမကိုကြိုက်ဟိုကြိုက်တယ်တကယ်ပြိသက်အစ်စ်အမပြိသက်အစ်စ်အဟိုးရင်လည်းကျွန်တော်အမအော်အမဖန်ပါအမမောင်ဆိုကျွန်တော်အိုက်တယ်ပါဟုတ်သူဟိုးရင်အဲဟိုအဲဘယ်လိုပြောမလဲတချင်းတွေထွက်တုံးနေရလဲသိရကျွန်တော်ကသူမြိုက်တော့မသိဘူးကျွန်တော်ကစသိရတော့အမကိုတချင်းဆိုရတယ်ပဲစသိရနောက်ပိုင်းမှာအမအဲ့လိုတရုပ်ဆောင်လေးပါအဲ့လိုလှုပ်တဲ့ဟာသူကဟိုဘယ်လိုပြောမလဲအောင်မြင်ပါတယ်ဘယ်ဘက်မှာမဆိုလေအောင်မြင်တာကျွန်တော်တွေ့ရဝမ်းလဲဝမ်းသာတယ်သူဖန်ဖြစ်နေရောကြိုက်တယ်သူဘာလို့လဲကြိုက်တယ်အမတော်လဲတော်ပါတယ်သူအလုပ်တစ်ခုဆိုလို့ရှင်သေးချာစူးစက်တိုက်အလိုအာယုံဆိုင်ပြီးတော့လုတ်တက်တဲ့အချင်းကအမရဲ့ကောင်းတဲ့အချင်းပါဟုတ်ဟုတ်ကဲ့ဆိုပြီးအဲ့ကောင်ကဘာလို့ပြောပါလဲမတရားကျွန်တော်အဲ့ဘာမို့ကျွန်တော်ဟိုပါဘို့ဟိုဟိုကျွန်တော်ဖုန်းကောတစ်ခုလည်းလက်ခံရရှိရေပေါ့လက်ခံရရှိရောအဲ့မှာလေကျွန်တော်ပြောအမ်ဟိုမိုင်းဆိုးရကျွန်တော်သရှင်ဆိုးပြစ်တယ်ပေါ့ဆိုးပြစ်တယ်ဆိုတော့အဲ့နေ့ကလုံးဝဘောမှာ share ပြောရနေပဲပြီးတော့ရင်းခုန်တော့ပေါ့လေကိုသရှင်ဘယ်လိုပုံစံလေးထွက်လာမလဲဆိုတော့နောက်ဝမ်းလေးကြာကြာတကယ်သရှင်လည်းထွက်လာအဲကိုအကြိုက်နဲ့လားထတ်တူထတာကြော်ပါတယ်တကယ်ကောင်းပါတယ်အဲ့လိုမျိုးကိုသရှင်မလို့ကိုပြောမှာသူဆိုလို့ကျွန်တော်ကြိုက်တယ်အဲ့လိုမျိုးအခုနောက်ပိုင်းမှာလည်းဒီအမသူအခွေအစ်စ်ထပ်လှုပ်ဖို့ရှိရလို့ပြောတာပဲအဲ့တော့ဆိုတော့ကျွန်တော်တချင်းလေးတွေသူဟိုလှုပ်ဖို့အတွက်ရှိပါသေးရဲ့အများကြီးအဲ့တော့ဟိုလောက်ရှိမှတင်ကျွန်တော်နှစ်ပုတ်သုံးပုတ်လောက်ရှိမှတင်တယ်အဲ့သူထပ်ထွက်ဖို့လည်းရှိပါသေးရဲ့အဲ့ဒါပြိသက်လည်းဒါဘာဖြစ်ဖြစ်ဟိုအမောက်ချစ်နေပြိသက်လည်းစောင့်ကြည့်ပြီးတော့နားထောင်အားပေးပါအောင်လို့ဟုတ်ချိန်နေဖို့ဆမ်းမီလို့တောင်းမမာချိန်နေယူဆိုင်မီလို့မတောင်းမနေဟုတ်ကဲ့ခင်ဗျာအရင်ကြီးတော့အဲ့လိုကျွန်တော်ဟိုဘယ်လိုပြောစိတ်မကောင်းရေတော့မရှိပါဘူးဒါဟိုကဖြစ်လိဖြစ်တာရှိတဲ့အရာပါပဲတချို့ကျွန်တော်တို့ကိုယ်တိုင်တောင်မှပဲတခါလေကြာရင်တေးမတီးရဲ့တချင်းကိုတီးပြီးတေးမတီးရာရှိရဲ့ဟိုဒါကတော့အရင်ထူးဆန်းတော့မဟုတ်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ဟိုပြောချင်တာကျွန်တော်ဒီမှာတချင်းတစ်ပုတ်လုပ်တယ်ဆိုလို့ရှိရင်တေးကြီးပဲကောင်းလို့လည်းမရဘူးအစရောကြီးပဲကောင်းနေလို့လည်းကျွန်တော်တို့မရဘူးအဲ့တော့ဒီမှာဖန်တီးနေတဲ့အလှတိုင်းကဟိုလူတွေအကုန်လုံးပေါ့လေကျွန်တော်ကောင်းမွန်မွန်လို့ရတယ်အဲ့တော့ဒီသချင်းတစ်ပုတ်ပောက်သွားပြီဆိုကျွန်တော်သချင်းမှပြောရမှာမဟုတ်ဘူးဒီမြန်မာနိုင်ငံမှာလုပ်နေတဲ့ဘယ် artist ရဲ့သချင်းမဆိုသချင်းတစ်ပုတ်ဟိုပောက်သွားပြီဆိုတာနဲ့ပေါက်မပေါက်ပေါ့လေဒီသချင်းအနောက်ကဖန်တီးနေတဲ့လူတွေကိုလည်းနည်းနည်းပပအဲ့လိုမျိုးဟောပေါ့ပို့ပြီးစိတ်ဝင်တစားလေးရှိကြရင်တော့ပိုကောင်းတာပေါ့အဲ့ဒါလေးကတော့ကျွန်တော်ဖြစ်စေခြင်းနဲ့ဆန္ဒလေးပါကျွန်တော်အနုပညာလုံးမလုပ်ဖြစ်ခဲ့တဲ့ဆက်ကြားမှာဆိုဟိုးကာလာရီတော့ဆိုလို့ရှိရင်ကျွန်တော်အဲ့လိုဟိုဟာအင်ကြီးတွေပါရကျွန်တော်ရောင်းပြစ်လိုက်သေးရ live save ပါရနဲ့အဲ့လိုတချို့ live save ခေါ်လို့ရှိရင်လည်းကျွန်တော်အဲ့လိုသွားပြီးတော့ရောင်းပေးပြစ်တယ်ပေါ့လေဒါဟိုဟာအရင်အနုပညာလုံးနဲ့မဆိုင်ဟိုဘယ်လိုပြောမလုပ်ခဲ့တဲ့အချိန်ပေါ့လေအဲ့လိုတခါလေအဲ့လို
ောစိုင်းနေပါရေပေါ့လေဆိုရမယ့်ဟာမျိုးပွဲပါတချို့ပွဲလေးပေါ့အဲ့မျိုးဆိုရဲဆိုလို့ရှိရင်တော့ကျွန်တော်အရန်ခင်တယ်ဆိုလို့ရှိရင်လက်ခံပြီးတော့သွားပြီးတော့ဆိုပြစ်ပါတယ်အဲ့အဲ့ဒါမျိုးလေးတွေတော့ရှိပါတယ်အဓိကတော့ကျွန်တော်ဒီကြားထဲတွေမှာအဲ့လိုမျိုးဟိုအနုပညာနဲ့အရန်အဆက်ပြတ်သွားတာမျိုးတော့မရှိဘူးခုနပြောသလိုအဲ့လိုစိုင်းဆိုတာမျိုးပွဲဆိုတာမျိုးကျွန်တော်တချို့လက်ခံပြစ်တယ်ပြီးတော့ဒီကြားရက်တီလို့ရအဲ့လိုမျိုးကျွန်တော်လူကိုရိုင်းတာအဲ့လိုမျိုးမထွက်လာပါလေကျွန်တော်နောက်ကနေကျွန်တော်တချင်းနေနေပေါ့ဆိုရင်လည်းကျွန်တော်မိတ်ဆွေတွေအဲ့လိုမျိုးဒီနာမည်တော့ကျွန်တော်မထုတ်ပြောတော့ပါဘူးကျွန်တော် music industry မှာရှိတဲ့ဟိုနာမည်ရပြီးသားရှိပြီးသားအဆိုတော်တွေပေါ့ကျွန်တော်တို့နဲ့အဲ့လိုတွဲပြီးအလုပ်လုပ်ဖြစ်ပါတယ်ကျွန်တော်တချင်းနေလဲဟိုတို့ပြောမလဲထွက်မဲ့အခွေတွေအတွက်ကျွန်တော်ရေးပေးပြတယ်ဒါမျိုးလေးတွေလောက်တော့ကျွန်တော်လုပ်ဖြစ်ပါတယ်ဒီကြားလေးမှာဟုတ်ပါဘူးဒီကြီးရအောင်လို့ထပ်ပေးခဲ့တဲ့အချိန်ကလာနေရရှိရဲအရင်တော့လို့ကျွန်တော်မငိုပြချင်တော့ခက်ခဲရတော့တော်တော်ခက်ခဲအချိန်ကြီးရှိရဲအဲ့လိုမျိုးတော်တော်များများပါကျွန်တော်အရင်တော့မပြောချင်ဘူးအဲ့ဟုတ်ကျွန်တော်ဒီရှေ့ရက်ပိုင်းလေးတွေမှာတော့ဒါကျွန်တော်ယူဆိုပြီးတော့ခြေစီစီးတီးထားပြီးကျွန်တော်ထွက်ထားတဲ့သင်းလေးတစ်ပုဒ်ရှိပါတယ်ကျွန်တော် Facebook page မှာတော့ကျွန်တော်ဟို technical error လေးတချို့ရှိလို့ကျွန်တော်ပြန်ဖြတ်ထားတော့ရှိတယ်ဒါပေမဲ့ကျွန်တော် YouTube channel မှာတော့ကျွန်တော်တင်တော့တင်ပေးထားသေးပါတယ် Table Music app မှာလည်းကျွန်တော်တင်ပေးထားလေးရှိပါတယ်အဲ့ဒီသင်းကျွန်တော် music video ရိုက်ဖို့အတွက်လည်းစီစဉ်နေပါတယ်အဲ့တော့အဲ့ဒီသင်းလေးထွက်တဲ့ music video ထွက်တဲ့အခါမှာလည်းဒါအားပေးဖို့ပြောချင်ပါတယ်ဒါနောက်ဆက်ပြီးတော့လုံမဲ့အနုပညာလုပ်တဲ့အတွက်လည်းအားပေးဖို့ပြောချင်ပါတယ်ဟုတ်